မင်္ဂလာပါညီမနမဲမြတ်တနာထွေးပါရှင်ညီမ sharing channel လေးကနေပြီးတော့ပြန်လဲကြိုဆိုပါတယ်ဒီ channel လေးကနေပြီးတော့ GIS နဲ့ပတ်သက်တဲ့ဘုဒ္ဓအကြောင်းအရာလေးတွေနဲ့ software tutorial video လေးတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေအတွက်အသုံးတင်မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါစီနော်ဟုတ်ကဲ့ဒီ channel လေးကတင်ဆက်ပေးနေတဲ့ video လေးတွေကိုမလွတ်တန်းကြည့်ခြင်းနဲ့ဆိုရင်တော့ notification button လေးကိုပါ on ထားပေးဖို့မမေ့နဲ့နော်ဟုတ်ကဲ့ပါမဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ညီမတို့နေရာဒေသတစ်ခုမှာရှိနေရပုံเนาะကိုသိကျင်တဲ့အကြောင်းအရာတစ်ခုကိုညီမတို့အသေးစိတ်ပုံเนาะနေပုံစာအုပ်လေးတစ်ခုဘယ်လိုထုတ်လို့ရလဲဆိုတဲ့အကြောင်းအရာလေးကိုရှင်းပြတော့မှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့သဘောကျရဲဆိုရင်တော့ like and comment လေးပေးပြီးတော့အားပေးခဲ့လို့ရပါတယ်ရှင်သိကျင်တာလေးတွေပြောပြပေးသိကျင်တာလေးရှိလို့ရှိရင်လည်း comment မှာရေးသွားပေးလို့ရပါတယ်ညီမတက်နိုင်ကြများစူးစမ်းလေ့လာပြီးတော့ရှင်းပြပေးပါမယ်ရှင်ဟုတ်ကဲ့အတူတူကြည့်တော့ကြပါမယ်เนาะရောက်နေတာကတော့အမတ်ထဲမှာပါအမတ်ထဲမှာညီမကလာရှိုးခရိုင်ရဲ့ပုံတော့ဒီ boundary လေးပေါ့ boundary လေးရဲ့ပြီးလို့ရှိလို့ရှိရင်အဲ့လာရှိုးခရိုင်ထဲမှာရှိနေတဲ့ရွာလေးတွေပေါ့နော်ရွာလေးတွေရဲ့ shape file ကိုညီမက table ကို content ထဲမှာဆွဲပြီးတော့တင်ထားပေးပါလေညီမကဒီနေ့ဘာလုပ်ပြမှာလဲဆိုတော့မပ်ပို့ပေါ့နော်မပ်ပို့ဒီရွာလေးတွေရွာလေးတွေတရွာချင်းစီရဲ့ location လေးတွေကိုညီမတို့ဒီ scale guide ပေါ့เนาะ map ပေါ်လေးတခုလောက်ပြမှာပါဟုတ်ကဲ့အဲ့လိုမျိုးလောက်ပြမယ်ဆိုတော့ကျတော့ညီမတို့လေးအောင် view တွေကိုတစ်ချက်သွားကြည့်လိုက်မယ်ပေါ့เนาะလေးအောင် view တွေကိုညီမတို့သွားပါမယ်သွားမယ်ဆိုတော့ကျတော့ညီမတို့ကရုံးတော့ညီမတို့ကဒီ page ကို setting ချမှာပေါ့เนาะအဲ့တော့ကျတော့ file name က page and print setup ကိုသွားပြီးတော့ညီမတို့က A4 နဲ့ပဲထုတ်မယ်ပေါ့เนาะဒါကြောင့်ညီမတို့ A4 ကိုရှာပြီးတော့အရင်ဆုံး setting ချတာလိုက်မယ် A4 နဲ့ညီမ portrait ပဲထုတ်ပါမယ် okay နဲ့လိုက်မယ်ပေါ့နော် okay နဲ့လိုက်ပြီးလို့ရှိရင်ညီမတို့ကဒီဘက်အသားကတော့များများချိန်အောင်ပါပေါ့နော်ဘာလို့လဲဆိုတော့ဒီစာအုပ်တကယ်လို့များစာအုပ်ချုပ်မယ်ဆိုရင်နေရာချိန်အောင်လို့ဒီရှေ့ဘက်အသားကိုများများချိန်ပြီးတော့ဒီနောက်ကလေးကိုတော့နေရာလေးတတ်နိုင်တဲ့လောက်ယူပေးလို့ရတယ်ပေါ့နော်အောက်မှာတော့ညီမတို့က legend တွေပါတက်လို့ရအောင်နည်းနည်းလေးပို့ထိုးထားမယ်ဒီအပေါ်ကကြတော့ခေါင်းစဉ်နဲ့ non arrow လေးပါလေးထိုးလို့ရအောင်เนาะအဲ့တော့ကြတော့ဟုတ်ပြီညီမတို့အဲ့ဆိုရင်ဒီကဲကိုညီမတို့ဝင်လိုက်မယ်ဝင်လိုက်ပြီးလို့ရှိရင်ညီမတို့ဘယ် scale လောက်မှာညီမတို့ရွာတွေကိုရှင်းရှင်းလင်းလင်းပြပြသားသားမြင်ရမလဲဆိုတာလေးကိုညီမတို့စမ်းကြည့်မယ်ပေါ့เนาะအဲ့တော့ကြတော့ညီမကဒီမှာပေါ့ဒီ zoom in ဆိုတဲ့ထူးစင်းနဲ့ညီမဆွဲကြည့်လိုက်မယ်ဆွဲကြည့်ပြီးတော့ညီမက label လေးတက်အောင်မှာရမယ်ပေါ့เนาะအဲ့တော့သူ့ကို right click property snake ပြီးတော့မှာညီမlabel တက်မယ်ပေါ့เนาะ label တက်ကြည့်လိုက်မယ် village ပေါ့ရွာနာမည်ကို label လေးတစ်ချက်တက်ကြည့်ပါမယ် line okay ဒါဆိုရင်ဒီလိုလေးပေါ့မှာဒါကဒါမဲ့ဒါ52ရာခိုင်နှုန်းပဲရှိသေးတယ်ဒါ100ရာခိုင်နှုန်းဆိုတာ print ထုတ်လို့ရှိရင်ဒီလိုမျိုးလေးပေါ့မှာပေါ့เนาะဒီလောက် size ဆိုလို့ရှိရင်တော့ဖတ်လို့လည်းရတယ်ပေါ့เนาะဖတ်လို့လည်းရတယ်ဒါဆိုလို့ရှိရင်ညီမကဒီ size ကိုတစ်ချက်ကြည့်လိုက်တော့သူကဘယ်လောက်လဲဆိုတော့3,000ပေါ့เนาะ3,000ဆိုတော့ညီမက3,000လောက်ပေးခြင်းအဆင်ပြေမှာပေါ့အဲ3,000လောက်ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ရွာလေးတွေကသူ့ဟာလေးနဲ့သူကိုကွယ်ပြပြလေးမြင်ရမယ်လို့ထင်နေပေါ့เนาะ3,000လောက်ဆိုလို့ရှိရင်ညီမတို့print ထုတ်လို့ရှိရင်ညီမတို့အဆင်ပြေနိုင်ပါတယ်เนาะရွာနာမည်လေးတွေပေါ်ပြလို့ရတယ်အဲ့ဆိုလို့ရှိရင်ရပြီဒါဆိုရင်ညီမတို့ဒီ scale ကိုမှတ်ထားမယ်မှတ်ထားပြီးလို့ရှိရင်ညီမတို့ဒီဘက်ကိုသွားမယ်ပေါ့နော်ဘက်ကိုသွားပြီးတော့ခါလောက်ကြမလဲဆိုလို့ရှိရင်ညီမတို့grid index feature လေးတစ်ခုလုပ်မယ်ပေါ့နော် grid index feature လေးတစ်ခုလုပ်မယ်အဲ့တော့ကြတော့ညီမတို့က window တွေကဒီမှာပေါ့နော် search ထဲမှာဒါလေးကိုပြင်လိုက်မယ်ဒီ search ထဲမှာညီမတို့က grid index feature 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 grid index feature ဆိုပြီးရိုက်လိုက်ရင်ဒီမှာပေါ်လာရပေါ့เนาะဒါလေးကိုခေါ်လိုက်မယ်ခေါ်လိုက်ပြီးလို့ရှိရင် output feature နေရာလေးကိုရွေးရမယ်အဲ့တော့ကြတော့ညီမကဒီမှာဒီထဲက training ArcMap training shape file နဲ့က index ဆိုတဲ့ folder လေးထဲမှာညီမကနောက်ထပ် index ဆိုပြီးတော့ index ဆိုပြီးတော့ shape file လေးတခုစေလိုက်မယ်ပေါ့เนาะအဲ index ဆိုတဲ့နာမည်လေးနဲ့စေလိုက်မယ်စေလိုက်ပြီးလို့ရှိရင် input feature ကိုတော့ညီမကဒီ last show boundary ကိုညီမပေးလိုက်မယ် last show boundary ကိုပေးလိုက်မယ်ပြီးလို့ရှိရင်ခုနကတော့ညီမတို့ scale မှတ်ထားခဲ့တာပေါ့နော်3,000ပေါ့နော်3,000ဆိုတော့ကြာတော့ဒီမှာ map scale မှာညီမ3,000နဲ့ပဲဖြည့်လိုက်မယ်10ရာ1000 3,000ဟုတ်ပြီနော်အဲ့ဒါဖြည့်လိုက်ပြီးလို့ရှိရင်ညီမကဒီမှာဒီ start labeling from origin မှာချက်မှတ်ကလေးပေးပြီးတော့ okay လို့ပြောလိုက်မယ်
ขณะนี้สามีบอลาบาบีที่มาอินเดสลีบอลาบีบอนะโดยเฉพาะที่อินเดสลีบอมาดีบีออกมาเราดีเอาผิวทุกอย่างไปบอนะถ้าสมมติว่าตัวหัวมาก็ฮอลลูเวทาร์ไปดูสิน้ำหัวเลยมาพยานลีเวปีเท้าไปบอนะถ้าสมมติว่าเราดีสเกตได้ทุกตัวไปสมมติว่าถ้า ตัดเต็งสกีบ่เนาะตัดเต็งสกีมาที่มาตัวนี้เนี่ยถ่ายอารมณ์ท่องไหนมาบ่เนาะถ้าส่วนสูบบ่มันเป็นนักกู้ยามันเลยสอดเช็ดตัวเนี่ยทริบิวเดเวลิวเพื่อนจีไลเมย์ไรเกลือโอเปอร์ทริบิวเดเวลมาบ่เนาะเพจหน้ามาวันเอ็ดดิ้นนี่ชีบ่เนาะตัวอ่ะเป็นลมยูเนมบูเบตัวอะไรสวยเอาแต่เช็ดจีเมย์บ่ตอนนี้มาลีเวดจีบ่เมย์ลีเวดจีไลเมย์ลีเวดจีไลเมย์ตัวลีเวฟิชาลูกเปล่าไรเอง ถ้าเรียกขนาดไปได้ไหมบ่เนาะมาส่วนเอวันเอตูเอตรีเอโฟพี่วันบีดูบีดูรีพี่เซเว่นทีบ่เนาะซีวันนี้ซีเซเว่นทีตัวลุ่มยูจัดเด้เพจหนึ่งเบอร์โซลูชันเลยมาเพจหนึ่งเบอร์เลยเชียงรายเนี่ยตัวลุ่มยูเลยจัดเด้บ่เนาะไอ้ได้โอ้ยมาเราซีบีอ๋อสาวเลยช่วยยาบีบ่เนาะอ่ะตัวมาเราก็ถ้าเรียกมาดีเว็บเปลี่ยนเพียวเลยโดเม เรียบเปลี่ยนเพียวเปียวถ้าเรียบเปลี่ยนพ่นอะไรไม่บ่เนาะเปลี่ยนพ่นอะไรไปดูสิมาเราเลี้ยวเทวตัวเราไหมมาเลี้ยวเทมาเลี้ยวเทมาอะไรสูรุษีมาเราเปลี่ยนบีอ๋อตัวเทมาอุ้งปีกูมาเราเสบียวทบบ่เนาะทบผู้ด้วยสิ่งยามิบ่อ่ะจ่อตัวมาสวยบีอ๋อถ้าสวยเต็มแมปสเกียมาเรา ที่ดาตรูเป็นเพจเน็ตของมันเนาะอ่ะตัวจ้ารอยิงซองที่มาไรคลิกในบีอ๋อมารู้ที่ดาตรูเป็นเพจเลยกูอุ่นทำไปบ่เนาะอุ่นทำไปดูสิมารู้ที่มาที่ดาตรูเป็นเพจเลยยาลาวิสุรอตัวเยสเตนเลยกูเป็นบีอ๋อมารู้ก็แอนนิเบิลที่ดาตรูเป็นเพจรูปยอมเองพี่เองที่มาเลียมาก็ที่อินเดสเลียบ่เนาะคุณนารอนี่มาคุยเรื่องอะไรเด้อินเดสเลียพี่เองในฟีกาเลยเพจเน็ตซอฟต์ฟีกาเพจเน็ตมาเนี่ยซอฟต์ในโลกเป็นบ่เนาะ เขาไปถ้าพี่นี่ว่าเอ็กซ์เตอร์ตัวเมย์เอ็กซ์เตอร์ตัวไปดูสิเนี่ยนี่ว่ารู้กันไปตัวเมย์ส่วนที่มาเซนต้าแอนด์เมดเดนการ์สกีกูเลชิสกีกูถ่ายชูบีออกมาเนี่ยว่าเซนต้ามาทำเมนูเปล่าอะไรไหมพี่เองโอเคในจีไรไหมถ้าสมมติว่าเนี่ยนี่ว่าอยู่เลสกีมาตัวเซนต้าจะอันนี้ไหมบ่เนาะถ้าสมมติว่าพี่มันจะเช่นในเลยตัวเมย์ดีเทลลงว่ามันที่เราบ่เนาะอ่ะตัวมาเสร็จแล้วเนี่ยถ้าจีจีไหม ถ้าสมมติว่าดิสเกมาตัวเซมเบียนในวิลาบ่เนาะจะเต็งถ้าจะเต็งพี่นี่ที่ดาร์ฟเวนเบชกับกวดดีพี่นี่อ่ะสมมติว่าที่เราเล่าเลยไหม best fit เห็นมาเว้ยมาก็ตัวกูตัวยาตัวเซลูไปเลยไหมถ้าสมมติถ้าสมมติว่าชิ้นนี้เลยบ่เนาะพี่เราชิ้นตัวอีตัวเย็บได้เลยตัวว่าบ่งูมีบิดาพี่เด็กบ่เนาะงูมีบิดาพี่เด็ก เนเน่เลยดิพี่นาเลยดิอ่ะแต่ยูเนตยูจะต้องทันหนึ่งไหมถ้าเป็นแม่รู้ตัวที่เนเน่เลยไปทุ่งลูชิลูชิ่งคุณไปดิไปเจ้าหนี้อะไรไปไม่ใช่หรอกบ่เนาะแล้วที่สเกลได้ไหมท่าไรไหมแล้วสับปีตัวที่จีเมย์คุณไปกูเดี๋ยวรู้เลยไปบ่เนาะเกี่ยวกับยังกันเนี่ยสูรุษเนี่ยแต่พ่อมาไม่พอเลยหากะแต่พ่อมาเปลี่ยนมีอ๋อปองมาไว้บ่เนาะแล้วส่วนนี้มารู้กะมารู้ลูจีเนตที่เรื่องใช้มาชินีเด้มารู้ลูจีเนตที่ลูมิว กูพี่อาจจะเนี่ยเรื่องใช้มาชินีเด้ชัวร์ยาร้อตัวบาดาตัวตะขาเลยเต็มไปอ๋อตัวหนึ่งเนี่ยตัวบาดูเงินน้อยไหมบ่เนาะตัวลุงมิวเลยไหมมาท้าไรไหมเข้าไปถ้าสมมติว่าถ้าลุงเราไปอยู่บ่เนาะถ้าสุดสกีอาร์เนี่ยพี่ตัวไปถ้าสมมติว่าเราดีบางทีมันรู้เราไม่รู้ว่าเนี่ยเราก็กูบาดูมันเลยสมมติว่าเราว่าเขาเส้นลุ่มไหมบ่เนาะเขาเส้นแต่ไหมแล้วเราคู่ว่าการที่จะยาวเนี่ย ที่แท้ยาวในรูที่มาที่สร้างสร้างในเรื่องเพียงเนี่ยเราจะมาเปลี่ยนหมดทั้งหมดบ่เนาะเปลี่ยนมาในเช่นในไรไหมสอรี่มีอะไรอยู่บีออกมาเปลี่ยนมาในเช่นในไรไหมถ้าส่วนเองเพียงตัวบีมาตัวจีโรยาบีมาอ๋อมาบ่เนาะมาตัวลุยาบีเส้นเบี้ยส่วนท่าไรตัวไหมเนเมียเลยเส้นเบี้ยไม่เป็นเชื่อจีไหมเนี่ยแม่ทุ่งท่าอะไรอะไรพี่รอบพี่เลยบ่เนาะพี่รอบพี่มาเลยแต่ช่วงตอนนี้แต่คุณเนี่ยคุณแก่ตาเหรอชิไหนหนาบ่เนาะยังแก่เนี่ยหายใจเหรอยังแก่เนี่ยอยู่อะไรเหรอแต่ช่วงตอนนี้ชิมาบ่เนาะแต่เราจะเรา
ခုဘာဆက်လုပ်ရမလဲဆိုလို့ရှိရင်ငါတို့က basement လေးခေါ်လို့ရပြီပေါ့နော် basement လေးခေါ်လိုက်မယ်အရင်ဦးဆုံးကြည့်ရတာပြောင်းတသိန်းဖြစ်နေလို့ basement ခေါ်မယ် basement ခေါ်လိုက်မယ်ဒီမှာ imaginary လေးပဲတုံးမယ်ပေါ့နော်ညီမကတော့ဘယ် map ကိုခေါ်တင်နေရပါတယ်အတွက်ညီမ add လိုက်မယ် basement ခေါ်ရလဲနည်းနည်းတော့ကြားတယ်basement ကိုခေါ်တင်လိုက်လို့ရှိရင်ညီမတို့label လေးတွေကိုအရင်ပြန်ပြောင်းပြရမယ်ပေါ့เนาะဘာလို့လဲဆိုတော့ label ကအမဲရောက်ဆိုတော့ပေါ်မှာမဟုတ်ဘူးလေတော့ basement ရောက်လာပြီဆိုရင် label ကိုညီမတို့နောက်ထပ်အရင်လေးတစ်ခုထပ်ပြောင်းမယ်ရောက်လာပြီပေါ့เนาะဒါဆိုလို့ရှိရင်ညီမကဒီ village ရဲ့ label အရင်ကလေးကိုညီမအဝါလေးပြောင်းလိုက်မယ်ပေါ့เนาะအဝါလေးပြောင်းလိုက်မယ်လူရှင်ထင်ရှားသွားအောင်လို့ညီမဟောပေါ့နော်ဟီလိုလေးပါထည့်ပြီးတော့ပြောင်းပေးလိုက်ပါမယ်ဟီလိုထည့်လိုက်မယ်ဟီလိုကိုသူအဖြူနဲ့ဆိုရင်တိတ်ပြီးတော့မထင်ရှားလို့ညီမအမဲလေးပြောင်းလိုက်မယ်ပေါ့နော်အမဲလေးပြောင်းပြီးတော့ထည့်ကြည့်လိုက်မယ် apply okay ဒါဆိုရွာလေးတွေပေါ့နော်ပြီးတော့ရှင်ရွာဒီမှာရွာကလည်းခရမ်းရောင်ဆိုတော့မမြင်ရတော့သူ့ရဲ့ symbol ကိုလည်းညီမကအစိမ်းရောင်နဲ့เซลเอาท่าไปอย่างเนี่ยโอเคถ้าส่วนยัวนามเลนี้เนี่ยหัวปอนเนาะดียัวเนี่ยซิมเบลนี้อ่ะตู้เนี่ยโลเคชั่นเนี่ยตัวใช่มาปอนถ้านี้ก็ญาติไปเลยไปพี่ยังดีมาญาติ100ถ้าส่วนญาติปรินท์ทุบได้อาคาปอนแม้ถ้าตู้เนี่ยสเกลไกด์ปอนเนาะสเกลไกด์ปอนถั่วลายปอนตีลาจีลาโกบาตาโกซินซาพี่ออเปียงตินน่ะเปียงรู้ยาเลยปอนเนาะแล้วจ้ะတော့ဒီမှာဆိုရင်တော့တေးရလို့ထင်ရတယ်ပေါ့ဒါမဲ့လို့ညီမတို့အရန်ကတ်နဲ့ရွာတွေအတွက်ဆိုလို့ရှိရင်တော့သူ့ကိုကြီးလိုက်လို့ရှိရင်အဆင်ပြေမှာမဟုတ်ဘူးအတွက်ညီမဒီလောက်ပဲဖတ်လို့ရတဲ့တလောက်ပဲထားလိုက်မယ်ပေါ့နော်ပြီးတော့ကြတော့ဒီမှာပေါ့ညီမတို့ basement ခေါ်တုံးလိုက်ပြီဆိုရင်ဒီနားကြီးကစားသားကြီးကပေါ်နေတာပေါ့နော်အဲ့ဒါယူမပေါ်ချင်ဘူးဆိုလို့ရှိရင်ညီမတို့လုပ်လို့ရတယ်ပေါ့နော် insert ထဲမှာညီမတို့ dynamic test ထဲမှာဒီမှာ service layer credit ဆိုတာရှိရဲ့အဲ့ဒါလေးကိုနှိပ်လိုက်လို့ရှိရင်ဒီကောင်လေးကအရှင်ဖြစ်သွားတယ်ပေါ့နော်အဲ့အရှင်လေးကိုညီမတို့ဒီဘက်ကိုထုတ်ထားလိုက်မယ်ရပြီဒါဆိုလို့ရှိရင်ညီမတို့ဘာလုပ်မလဲဆိုရင်ညီပုံရပြီဆိုတော့နည်းနည်းလေးတစ်ချက်လေးကြည့်ကောင်းမကောင်းတစ်ချက်လေးပြန်သွားပြီးတော့ကြည့်ကြည့်မယ်ပေါ့နော်ဒါဆိုရင်ပြည့်အောင်လို့ညီမ90လောက်နဲ့ကြည့်ကြည့်လိုက်မယ် basement ပါလာပြီဆိုတော့ line ကတော့နှီးသွားပြီပေါ့နော်နေသွားပြီအဲ့တော့တစ်ချက်သွားကြည့်ကြည့်မယ်ဒါဆိုရွာလေးတွေရဲ့နေရာလေးတွေနဲ့ရွာလေးတွေရဲ့နာမည်လေးတွေကိုဖတ်လို့ရမှာပေါ့နော်တင်ပါပါဒီရွာတွေဆိုလို့ရှိလို့ရှိရင်ဒါဒီဘက်အထဲမှာမပါဘူးလေတော့じゃသူ့ရဲ့ဒီဘက်စာရွက်အထဲမှာလည်းပါမှာအဲ့တော့じゃနှစ်နေရာထပ်မှာပေါ့နော်ဒီဘက်အစွန်ကဟာတွေကဒီအလဲဟာကတော့သူ့ကနဲ့သူ့ပဲတစ်ခုချင်းစီပဲရှိနေမှာအဲ့တော့ညီမတို့ဆက်ပြီးတော့သွားကြည့်မယ်တော့သူ့ရဲ့ location နဲ့သူ့ဘာသာသူနေရာတကျဖြစ်မှာပေါ့เนาะဒါကတော့ဒီရှမ်းပြည်နယ်လာရှိုးခရိုင်ထဲမှာရှိနေတဲ့ရွာလေးတွေပေါ့အဲ့တော့ကြာတော့ညီမတို့ကအကုန်လုံးအဆုံးထိမကြည့်တော့ဘူးညီမတို့ခေါင်းစဉ်တက်မယ်ပေါ့เนาะခေါင်းစဉ်တက်မယ်ဆိုလို့ရှိရင်ညီမတို့က insert ထဲက title ဆိုပြီးတော့ညီမတို့ကဘာထည့်မလဲဆိုရင် village villages in Lashu district ဒီနေမြောက်ပိုင်းပေါ့เนาะမြောက်ပိုင်း Lashu ခရိုင်မှာရှိရရွာရင်းဆိုပြီးတော့ငွားကခေါင်းစဉ်လေးတက်ပေးလိုက်မယ်ဒီမှာပေါ့เนาะခေါင်းစဉ်လေးရှိမယ်ပြီးလို့ရှိရင်ညွားတို့ဘာရှိမလဲဆိုရင် not arrow လေးလည်းတက်ပေးမယ် insert ထဲမှာ not arrow ကိုကြိုက်တဲ့ arrow လေးယူပြီးတော့ down to နေရာလေးမှာ no arrow လေးကိုတက်ပေးပါမယ်ရပြီပြီးလို့ရှိရင်ညီမတို့ဗာဆက်လုပ်ကြမယ်ဆိုရင်အောက်မှာညီမတို့ scale bar တွေတက်မယ်ပြီးတော့ page number တွေတက်မယ်ပေါ့နော် page number ကြတော့ညီမတို့ကဒီမှာပေါ့နော် data driven page number ဆိုတာလေးကိုယူပြီးတော့ဒီမှာပေါ်လာရင်ဒီညာဘက်တောင်လေးကိုရွှေ့လိုက်မယ်ပေါ့နော်ဒါစနစ်ဆိုစနစ်ပေါ်နေတာပေါ့ပြီးလို့ရှိရင်ညီမတို့က scale bar ခေါ်မယ် scale bar scale bar ကတော့ဒီမှာရိုးရိုးလေးပဲခေါ်လိုက်မယ်သူ့ကိုဒီမှာနေရာချလိုက်မယ်ပေါ့နော်အတော့၃မိုင်မကြိုက်ဘူးဆိုရင်တော့နည်းနည်းရှည်ပြီးတော့၄မိုင်နဲ့ထားလိုက်ပေါ့နော်0 1 2 4ပေါ့
ဒါဆိုရပြီပြီးလို့ရှိရင်ညီမတို့ကဒီအစိမ်းလေးတွေရွာလေးတွေပေါ့နော်ရွာလေးတွေဆိုတော့ညီမတို့ကလေဂျန်လေးထိုးလိုက်အောင်မယ်ဒါကြတော့သူ့ကို right click နှိပ်ပြီးတော့ general ထဲမှာနာမည်အရင်ပြောင်းလိုက်မယ် villages လို့ပဲပြောင်းပြီးတော့ apply okay ပေးလိုက်မယ်ပြီးလို့ရှိရင်ဒီမှာညီမတို့ insert legend ဆိုပြီးတော့ထိုးလိုက်မယ်ဒီမှာတကယ်ဆိုဒီမှာရှိသမျှဟာတွေသူကထိုးပေးမှာပေါ့နော်ကိုမလို့ခြင်းမှုဆိုရင်ပြန်ပြီးတော့နောက်ကိုပြန်ပို့မယ်ပြီးရင် village တစ်ခုတည်းကိုကျွေးပြီးတော့ရှေ့ကိုပြန်ပို့မယ် next သွားမယ် legend လို့ကောင်းစင်မတက်တော့ဘူးဖြတ်လိုက်မယ်ပြီးရင်ဆက်သွားမယ်သွားမယ် next finish ပေါ့နော်ဒါဆိုဒီမှာရလာပြီဆိုမယ်အောက်ကိုသွားမယ်ဒီနားလေးမှာ village ဆိုပြီးတော့ legend ညွှန်းလေးတက်လိုက်မယ်ပေါ့နော်ကိုလေးကိုနည်းနည်းရွှေ့လိုက်ရင်လည်းရတယ်။ဒါနဲ့ဒါနဲ့ကိုထူချင်းလို့ရှိရင် align bottom ပေါ့နော်။အောက်ချင်းချင်းကိုညှိလိုက်တာ။ page number ကတော့အောက်ကြနေမှာပေါ့။ဒါဆိုရင်ရပြီ။ပြီးရင်ညီမတို့ကဒီပေါ့နော်ဒီအပြာရောင်လိုင်းတွေကိုမလိုချင်တော့ဘူးပေါ့။ညီမတို့ကဒါ scale မှန်အောင် scale guide အောင်တစ်ဖက်နဲ့တစ်ဖက်ပေါ့နော်။အဆင်ပြေအောင်လုပ်ထားတဲ့ဟာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုညီမတို့ကမဖော်ပြချင်ရင်ပိတ်ထားခဲ့လို့ရပါတယ်။ဒါဆိုလို့ရှိရင်တော့ကျမတို့ဒါmap book လေးတခု export လုပ်လို့ရပြီပေါ့နော်ဒါဆိုရှင်ကျမတို့ export လုပ်တဲ့ဘိုင်းကိုသွားကြမယ်ဒါကြတော့ file name က export map ပါ export map ထဲမှာကျမတို့ကထားမဲ့နေရာရွေးရမှာပေါ့နော်ထုံးစံတိုင်းဒီထဲက training name ကအဲ့မဲ့ training name က map ထဲမှာထားပါမယ်ပြီးလို့ရှိရင်ကျမက PDF လေးရွေးထားတယ်ပေါ့နော်ဂျီပတ်လည်းပြောလို့ဂျီပတ်နဲ့ PNG တိကြိုက်တာနဲ့ထုတ်လို့ရတယ်ငါကတော့ PDF နဲ့ထုတ်ပါမယ် PDF နဲ့ထုတ်မယ်နာမည်လေးကတော့ village la show လို့ပေးပြီးတော့ငါစေမယ်ပေါ့နော်အဲစေတဲ့အချိန်မှာညီမတို့ page ကိုအရင်သွားကြည့်လိုက်အောင်မယ်ဒီ page မှာဘာဖြစ်နေလဲဆိုတော့ current page လို့ဖြစ်နေတယ်ငါကဒီ page 18ခုလုံးကို PDF file တစ်ခုထဲနဲ့စေချင်တာဖြစ်တဲ့အတွက် all ကိုယူမယ်ပြီးလို့ရှိရင်ဒီမှာ export page as မှာလည်း PDF တစ် file နဲ့ပဲထုတ်မှာမလို့ single ကိုပဲရွေးပါမယ်တကယ်လို့ပေါ့နော်တရွက်ချင်းစီထုတ်ချင်နေဆိုရင်တော့ဒီမှာ multiple PDF တွေနဲ့ရွေးလို့ရတယ်ပေါ့နော်အဲ့တော့ညီမကတော့ PDF တစ် file နဲ့ပဲထုတ်မှာမလို့ single PDF ကိုပဲရွေးပြီးတော့စေလိုက်ပါမယ်စေပါမယ်သူက export ထွက်သွားပါပြီဒီပုံချင်းစီကိုသူ export ထုတ်နေတာပေါ့နော်ပြီးသွားပါပြီဒါဆိုညီမတို့သူ့နေရာလေးကိုတွားကြည့်အောင်သူ့နေရာလေးကိုတွားကြည့်မယ်ဒီထဲက training name က amat training name မှာမမတို့ဘာရှိလဲဆိုရင် map ထဲမှာ pdf လေးရှိရပေါ့နော်အဲ့ဒါလေးကိုဖွင့်ကြည့်ပါမယ်ဒါဆိုရင်ဒါကတော့သူက site လုံးပေါ့အရာဆိုလို့ရှိရင်တော့ဒါသူ့နဲ့ site ပြေပေါ်မှာပေါ့နော်အဲဒီမှာပါထွက်လာပါပြီဒါဆိုလို့ရှိရင် print ထုတ်ပြီးတော့စာအုပ်ချုပ်ရုံပါပဲစင်တင်လေးရပြီပေါ့เนาะဒါဆိုလို့ရှိရင်တော့ဒီ last show ခရိုင်အတွင်းမှာရှိနေတဲ့ရွာတရွာချင်းစီရဲ့ပေါ့เนาะဒီနေရာလေးတွေကိုဖော်ပြထားတဲ့ map ပုံလေးတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ညီမပြောပြပေးချင်တာကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်ကျရင်လည်းအသုံးတဲမဲ့ဗီဒီယိုလေးတွေနဲ့အတူတူပြန်လာခဲ့ပါဦးမယ်အားလုံးပဲကျေးဇူးပေးခင်ကြပါစေပါမယ်ပါရှင်